ရုရှားသည် NATO ၏လုံခြုံရေးအတွက်တိုက်ရိုက်ချင်းချောက်မှုကြီးဖြစ်နေတယ်လို့ NATO ကြီးကပြောလာပါတယ်။ NATO ဖွဲ့ဝင်ခေါင်းဆောင်တွေဟာယူကရိန်းစစ်ပွဲတုံ့ပြန်မှာ၎င်းတို့မဟာမိတ်ဖွဲ့ရဲ့ကာကွယ်မှုတွေကိုအလုံးစုံစစ်ဆေးနေခြင်းမှာ၎င်းတို့လုံခြုံရေးအတွက်ရုရှားကိုချင်းချောက်မှုဖြစ်ဇော်လ28ရက်နေ့ကစပိန်နိုင်ငံမက်ဒရစ်မြို့တော်မှာအစည်းအဝေးပြုလုပ်ခဲ့တယ်လို့ NATO ကြီးကယန်စတိုရန်ဘတ်ကပြောပါတယ်။ရုရှားဟာကျွန်တော်တို့ရဲ့လုံခြုံရေးအတွက်တိုက်ရိုက်ချင်းချောက်မှုဖြစ်နေတယ်ဆိုတာရှင်းရှင်းလင်းလင်းပြောကြားသွားပါမှာလို့ဂျန်စတိုလန်ဘတ်ကနေတိုးရဲ့မဟာဗျူဟာမြောက်စီမံချက်မူကြမ်းအစ်ကိုထုတ်ဖော်ပြောကြားခြင်းမပြုမီပြောခဲ့ပါတယ်။ယူကရိန်းကိုရုရှားကကျူးကျော်မှုရဲ့စိုးကျိုးနဲ့ရင်ဆိုင်နေရချိန်မှာမက်ဒရစ်မြို့မှာပြုလုပ်တဲ့စီဝေးဟာ10စုနဲ့9စုကြာတက်တန်းရှိတဲ့နေတိုးမဟာမိတ်အဖွဲ့အတွက်တမိုင်းဝင်ပြောင်းလဲမှုဖြစ်လာလိမ့်မယ်လို့ဂျန်စတိုလန်ဘတ်ကပြောပါတယ်။ကျွန်တော်တို့ဟာဒုတိယကမ္ဘာစစ်ပြီးကတည်းကအဆိုးအဝါဆုံးလုံခြုံရေးကြက်တန်းနဲ့ရင်ဆိုင်နေရတဲ့အချိန်မှာတွေးဆနေကြတာလို့ဂျန်စတိုလန်ဘတ်ကပြောပါတယ်။နေတိုးဟာ၎င်းရဲ့အရှိပိုင်းစစ်တန်းချမှာအင်အားတိုးမြင့်မှုတွေပြုလုပ်ခြင်းစစ်သားအများအပြားကိုအသင့်အနေထားရှိမှုအဆင့်ကိုမြင့်တင်ခြင်းတို့ဖြင့်စစ်အေးကာလပြီးဆုံးပြီးနောက်ပိုင်း၎င်းရဲ့ကာကွယ်ရေးနဲ့အဟန့်ဆွမ်းဆောင်ရေးကိုအကြီးမားဆုံးအဆင့်မြင့်တင်မောမန့်ဖို့စီစဉ်နေပါတယ်။ဒါအပြင်နေတိုးဟာ၎င်းရဲ့လမ်းညွန်မဟာဗျူဟာမြောက်အယူအဆကိုအသိမြင့်ရမှာတရုတ်ရဲ့မြင်မာလာတဲ့အင်အားကြောင့်ဖြစ်ပေါ်ခဲ့တဲ့စိန်ခေါ်မှုကိုလည်းပထမဆုံးအကြိမ်ဖြစ်အာရုံစိုက်လာပါတယ်။ဒီအချိန်တော့တွင်ဗြိတိန်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကယူကရိန်းပေါ်ရုရှားရဲ့ကျူးကျော်မှုကိုတုံ့ပြန်ဖို့ကာကွယ်ရေးအသုံးစရာကိုမြင့်တင်ဖို့နေတိုးအစည်းအဝေးမှာမဟာမိတ်နိုင်ငံတွေကိုတိုက်တွန်းသွားမယ်လို့ဗြိတိန်ဝန်ကြီးချုပ်ယုံကပြောပါတယ်။2014ကရုရှားဟာခရိုင်းမီးယားကိုသိမ်းပိုက်ခဲ့ပြီးနောက်နေတိုးဖွဲ့ဝင်နိုင်ငံတွေဟာ2024မှာမိမိတို့မဟာမိတ်အဖွဲ့ရဲ့အသင့်အနေထားရှိမှုကိုစိတ်ချသေးကြဖို့အတွက်မိမိတို့ GDP ရဲ့200ခန့်လောက်ကိုကာကွယ်ရေးအတွက်သုံးမယ်ဆိုပြီးကြေညာခဲ့ပါတယ်။ဒါပေမဲ့အဖွဲ့ဝင်30ရှိတဲ့ NATO ရဲ့အဖွဲ့ဝင်ရှင်းနိုင်ငံသား2021ခုနှစ်တွင်ဒီယူမန်ချက်ကိုပြည့်မီခြင်းဒါမှမဟုတ်ကျော်လွန်ခဲ့ခြင်းရှိပါတယ်။ Ukraine ရဲ့ Kiev မြို့တော်ဝန် Vitalikliskov ကတော့ Ukraine ကိုလက်နက်တွေပို့မှုထောက်ပံ့ပေးဖို့အဲ့ဒီအစည်းအဝေးမှာ NATO ကိုတိုက်တွန်းထားပါတယ်။